ကဲဒီကောအနေနဲ့ကျွန်တော်ဒီကနေ့ဒီတစ်ခေါက်ပွဲတက်တဲ့ပွဲအကြောင်းလေးအမြင်လေးကိုလည်းပြပြပေးပါဦး။အရန်ပြောဖို့ကောင်းပါတယ်။ဒါပေမဲ့ဟိုဇာတိကလူအခြေအနေပေါ့နော်။အရန်ပူတဲ့အတွက်လဲအရန်ပူတဲ့အတွက်လဲအားလုံးလဲအားနာတယ်။ဒါပေမဲ့အခုလိုမျိုးအကောင်လုံးနဲ့တူတူလာပြီးတော့တွေးဆုံခွင့်ရတာအရန်ဝမ်းသာတယ်။ဟုတ်။အခု Changes Square Outdoor Area ပေါ့နော်။ဒီ Galaxy ဟာ Give up ဘိုင်လေ။K-pop mania ပေါ့နော်အပွဲလေးကိုရောက်ရှိနေတာဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ဒီနေ့ Samsung Galaxy A series အသစ်မစ္စပွဲတယောက်ဖြစ်တာ team galaxy member တယောက်နေတဲ့တယောက်ဖြစ်တယ်နောက်ပြီးတော့ Galaxy A14 ကိုလည်းဘယ်အောင်ပါဝင်ပြီးတော့ကြော်ညာလေးရိုက်ခူးထားတာကြောင့်ပါဟုတ်ကဲ့ပွဲပေါ်ပွဲတရရဲ့ခံစားချက်ကတော့အရင်ပြောဖို့ကောင်းပါတယ်ကျွန်တော်ဒီကျွန်တော်လည်းချစ်ခင်အားပေးရတဲ့ဒီလူမြရှင်တွေရောနောက်ပြီးတော့လာရောက်အားပေးကြတဲ့ပရိသတ်တွေလည်းအများကြီးပဲပေါ့နော်တကယ်ပြောဖို့ကောင်းပါတယ်ဒါပေမဲ့နေရန်ပူတဲ့ဂယူဆိုင်ကြပါခင်ဗျာနေပူတဲ့အရင်မတော့ကြပါနဲ့ရေခဲရေလည်းအရင်မတော့ကြပါနဲ့ခင်ဗျာနော်အားလုံးဂယူဆိုင်ကြပါကဲဒါဆိုနောက်ထပ်ကျွန်တော်ပို့တိုပူလေးတခုဆက်သွားမယ်လမ်းလေးဖြန့်ပေးပါနော်ကျေးဇူးပြုပြီးတော့ကဲဒါတော့ကျွန်တော်ဂိမ်းဘူးနေရာတနေရာဖြစ်ပါတယ်အခုသူ့ရဲ့ဘေးနားမှာရှိတဲ့ game counter လေးကိုဆက်ပြီးတော့သွားပါမယ် awesome shit yo ကျွန်တော်တို့ရောက်ရှိနေတဲ့နေရာလေးကတော့ Ocean Ship ဒါဘူးနောက်တစ်ခုပဲဖြစ်ပါတယ်ဒီကနေ့ Game Boot 9နေရာဒီဒါတောင်းရောက်ပြီးတော့ဆော့ကစားမှဒါကျွန်တော်တို့ stand လေးတွေတစ်ခုစီရရှိမှာဖြစ်ပါတယ် stand 9ခုပြည့်သွားပြီဆိုတော့ねကျွန်တော် reading counter မှာတောင်းရောက်ပြီးတော့လက်ဆောင်တွေထုတ်ယူရမှာဖြစ်ပါတယ်ဒါကတော့အမှုပညာရှင်တွေကိုယ်တိုင်လာရောက်ပြီးတော့ဒါပြုလုပ်ပေးတဲ့အစီအစဉ်လေးပေါ့ဗျာโอเคဒါဆိုတစ်ဆက်တည်းမှာပဲကျွန်တော်တို့ဒီကနေ့ပွဲနဲ့ပတ်သက်တဲ့မေးခွန်းလေးတွေကျွန်တော်ထပ်ပြီးတော့မေးပါအောင်မယ်ပိုင်းတကောင်ကြတော့ကျွန်တော်အခုအသစ်ထွက်ထားတဲ့ Galaxy A series နဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ဘယ်အချက်ကိုအကြိုက်ဆုံးလဲမင်္ဂလာပါ Galaxy A54 မှာအဓိကကြိုက်တာကတော့ battery ပေါ့နော် battery ကတရက်အသွင်းမီတာနဲ့တရက်မဟုတ်ပါဘူးတစ်ခါသွင်းမီတာနဲ့သူကနှစ်ရက်အသုံးခံတယ်ပြီးတော့ night graphic mode အဲ့ဒီဟာကိုကြိုက်တယ်သူကညဖက်တွေမှာဓာတ်ပုံရိုက်တဲ့အချိန်မှာဒီ object ကိုโอ้ sorry object တော့ပြင်ပုံရိပ်တွေကိုတိတ်တိတ်ချာထင်ရှားနဲ့ရိုက်လို့ရတယ်ပြီးတော့အဲ့မှာ object eraser ဆိုတဲ့ဒီကိုမလို့ခြင်းတဲ့အရာဝတ္ထုတွေကိုဖြတ်တဲ့ mode ပေါ့နော်ဒီကလည်းကျွန်တော်အရင်သဘောကျတယ်ပြီးတော့ရေးဆိုခံတာရေးဆိုခံတဲ့ဟာတော့အကြိုက်ဆုံးပဲဟုတ်ပေးအောင်တက်ကတော့ဒီနေ့ Galaxy A series ထဲမှာဆိုရင် Galaxy A14 ပေါ့နော်သူ့ကိုကြည့်ရတဲ့အကြောင်းရင်းကတော့ချုံပြီးပြောရရင်တကယ်ကို flagship model တွေမှာရတဲ့အရာမျိုးတွေအများကြီးထည့်ပေးထားတဲ့အတွက်ကြောင့်ပေးရတဲ့ဇီနိုနဲ့အရန်တန်တယ်လို့မြင်နေပြီးတော့ဒီဇိုင်းအရန်လန်းတယ်အရာအရန်သဘောကျတယ်နောက် selfie camera သဘောကျပါတယ်ဟုတ်ကဲ့ကဲဖူးတဲ့ဖူးရောဘယ်ပဲ model ကိုအကြိုက်ဆုံးလဲပြီးပဲအချက်တွေကိုကြိုက်တာလဲဟုတ် for 834ပေါ့နော်အဲ့ဒါလေးကိုကြိုက်ဆုံးပါသူ့ထဲမှာပေါ့နော်ခုနပြောသလို awesome camera ပေါ့နော်ဒီ night photography နဲ့ပြီးတော့ vlog ရလို့ရှိရင်အရန်ငြိမ်အောင်သဘောကျတယ်ဟိုပြီးလို့ရှိရင်နောက်တစ်ခုကကျတော့ remaster လုပ်လို့ရပေါ့နော်ပုံတွေကအလင်းမောင်သူ့ပါတော့ auto ညှိပေးရဆိုတော့ AI စနစ်နဲ့ဆိုတော့အရန်ကိုဟိုတုံ့ပြရလွယ်ကူတယ်ဟုတ်အဲ့ဒါလေးအကြိုက်ဆုံးပါဟုတ်ပြီကောင်းထပ်ပိုင်းရကျတော့ Samsung ရဲ့ fan ဆိုတော့ဒီအခုဒီနေ့မိတ်ဆက်ပေးလိုက်တဲ့ Samsung AC ထဲမှာဘယ်ဟာကိုအကြိုက်ဆုံးလဲ
ကျွန်တော်ကတော့ကျွန်တော်လက်ထက်မှာရှိရဲ့ဒီ A14 နဲ့တော့ကျွန်တော်ပို့ပြီးတော့နိကက်ကက်ရှိတာပေါ့နော်အထူးသဖြင့်ပန်းအောင်ပြောသလိုမျိုးဒီ selfie camera တအားလာတယ်ပြီးတော့ဒီ battery ပိုင်းဆိုလို့ရှိရင်လည်းတစ်ခါအသွင်းထားလို့ရှိရင်နှစ်ရက်ကျော်အောင်အသုံးခံတယ်ဆိုတော့ဒီ power bank မတင်ခြင်းတဲ့သူတွေအားအကြာကြီးသုံးခြင်းတဲ့သူတွေအတွက်အဆင်ပြေတယ်ပေါ့နော်ပြောင်းပြီးတော့ကိုပိုင်းတကွင်းရဲ့ကိုပိုင်းတကွင်းရဲ့ဒီ phone ဆိုလို့ရှိရင်လည်းရေဆိုလဲခံတယ်ဆိုတော့အကုန်သဘောကျပါတယ်ဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အကဲ selfie ဓာတ်ပုံလေးရိုက်လိုက်အောင်နော်တကယ်ကိုပိုတိုပူလေးမှာလက်လာလေးမှာ selfie ဓာတ်ပုံလေးဆွဲလိုက်အောင်ပြီးရင် stand လေးတွေရရှိမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော် selfie လှလှလေးတွေလာရောက်ပြီးတော့ရိုက်ကူးပြီးသွားပြီဆိုတာနဲ့ကျွန်တော်ရဲ့ဒါဝင်ဝမှာရရှိခဲ့တဲ့ sticker ပေါ်မှာ stand လေးတွေထုပေးသွားမှာဖြစ်ပါတယ်ဒါကတော့နှစ်ခုမြောက် stand ကိုရရှိမယ်အဖွဲ့ပဲဖြစ်ပါတယ် Okay နောက်ထပ်သွားမယ့်နေရာကတော့ကျွန်တော်ဟောဘက်အချမ်းပါအတူသွားလိုက်အောင်360နေရာလေးwater wall game လေးကိုခေါ်ဆောင်ပေးပါမယ် water wall မှာအချိန်နဲ့ရှင်ပြိုင်နေတာ tag reviewer honey bee ဖြစ်ပါတယ်ကဲအခု honey bee ကနေပြီးတော့ကျွန်တော် water wall galaxy A34 A54 နေရာလေးမှာဘောလုံးလေးဖြစ်နေပါတယ်ကဲကျွန်တော်ရဲ့ tin galaxy လေးဦးလည်းရောက်လာပါပြီသူတို့ရေလဲစမ်းတဲ့ချစ်ချင်းကိုလက်နဲ့ထိုးချပြီးတော့ကဲဘသူအစွမ်းပြအောင်လဲတင်းကလစီ၄ယောက်တည်းကအဲပိုင်းကွန်ဆွဲမယ်ဟောလေမြင်မှုရမလားအွန်လိုင်းမှာလူတယောက်ထိုင်ပြီးတော့ဒီအဲ့ဒေါက်ကလေးတဲ့ကိုဝင်အောင်ထိသွားရင်ပြုတ်ကျသွားအခုဖုန်းလေးကိုတင်ထားတယ်ဟုတ်တယ်အဲ့လိုနည်းနည်းလေးကြမ်းကြမ်းလေးပြင်မရပါ Yes ရာကြီးကဲဒီ၃ယောက်တည်းကဘသူပြည့်အောင်မလဲကဲဖူးရဲ့အစွမ်းလေးမေတိုးခိုင်ရဲ့အစွမ်းနောက်နည်းနည်းဆုတ်ပါဆီယမစီးခိုးတယ်โอเคဟုတ်ပြီလွှဲပါတယ်โอเคဘသူဆုံးပန်းအောင်ဆုံးမလားနှစ်ခေါက်ပြည့်ကြည့်လိုက်ကောင်းတော့မယ်ဆွဲမယ်တခြားချင်းအရှာအတဲမဝင်ဝင်နဲ့အချိန်လေးနဲ့ကဲဒါဆိုရင်ဒီဘက်ကိုလှည့်ပြီးတော့ပရိသတ်တွေကိုကျွန်တော်တို့အင်တာဗျူးလေးတစ်ခုလေးဖြည့်ဆို့ပေးပါအောင်နော်တကောအနေနဲ့အခုလိုမျိုးဒါဒီကနေ့ကျွန်တော်ချင်းမပြုတ်လို့ပေးထားတဲ့ဂိမ်းစီစဉ်လေးအပေါ်မှာဘယ်လိုမျိုးမြင်မိတာရှိလဲဒီနေ့ကျွန်တော်ပုံမှန်တခြားပွဲတွေထက်ပေါ့နော်နည်းနည်းထူးခြားလေးဖြစ်တယ်ပရိသတ်နဲ့ပုံဝီနီဆက်ဆက်ရှိတယ်ပြီးတော့အလိုဟိုတခါမှလည်းကျွန်တော်တို့ဒီလိုမျိုးမလုပ်ဘူးဒီနေ့ဒီလိုပရိသတ်တွေနဲ့တူတူရှိပြီးတော့ဒီလို game တွေတူတူလို့လည်းပြောလို့ရပေါ့တူတူဆောက်လို့ရအယံဝမ်းသာတယ်ဗျာဟုတ်ပြီကောင်းထပ်ပိုင်းရောကျွန်တော်တို့ဒီကနေ့ဒါ signature snapchat filter လေးကိုအမြဲအသုံးပြုဖြစ်တဲ့အကြောင်းလေးလည်းပြောပြပေးပါဦးအတုံးပြုတ်ပြစ်တယ်ဆိုတော့ကျွန်တော်အဲ့အာဘေးနေရမျက်နှာကိုကျွန်တော်ကိုယ်တိုင်ကြိုက်လို့ပါအဲ့တော့ကျွန်တော်ကြိုက်လို့တောင်းရင်နဲ့ကြည့်ရသူတွေပါအသားကျလာတယ်ပေါ့နော်စကြည့်ကစားကတော့ဘာကြီးလဲဖြစ်မှာပေါ့နော်တဖြည်းဖြည်းနဲ့တော့ကြည်သားကျလာမယ်ထင်ပါတယ်အဲ့ဒါကြောင့်အမြဲတုံးပြစ်နေရပါဗျာဟုတ်ပြီအမေတို့ခိုင်းနေနေရောဒီကနေ့မှဆိုရင်နေ့ရက်တိုင်းဒီရက်ပိုင်းပေါ့နော်စိတ်အပန်းဖြေဖို့တဲ့ဘယ်လို activity လေးလုပ်ဖြစ်လဲပကြီးရပါရောဆွဲပြစ်နေသေးလားတဲ့ဒီရက်ပိုင်းကတော့ပကြီးရသိမ့်မဆွဲပြစ်ဘူးဟိုကိုရီးယားကကြည့်ပြစ်နေတယ်ရမ်းပူတော့မလုပ်ချင်ဘူးထိုင်ဖုန်းဝင်ထိုင်ပြီးကိုရီးယားကထိုင်ကြည့်ပြစ်တာအများကြီးဟုတ်ပြီပန်းအောင်လည်းမေကွန်လေးတစ်ခုပေါ့နော်စာနေစင်းတွေကိုစားမေးပါမယ်ပန်းအောင်ကအစိုးရအပြင်တရုတ်ဆောင်လည်းလုပ်နေရတွေ့တယ်အခုရက်ပိုင်းရောစီးရီးရိုင်းနေပြီလားဘာတွေလုပ်ဖြစ်နေလဲပေါ့ဘန်းအောင်ကအခုဟိုဟာမေလာကြိုင်ပေါ့နော် Canon Plus အတွက်ဇလန်တွေလေးတခုပေါ့တကွန်လဲပါတယ်အဲဂျန်နယ်တယောက်ဆောင်လေးနဲ့ပါတယ်ပေါ့နော်အဲရိုက်ခုဝရှိပါတယ်ဟုတ်ပြီဗျာကျေးဇူးတင်ပါတယ်ကဲနောက်ထပ်ဘူးလေးတခုဆက်သွားရအောင်နော် Okay ဒီဘက်ကပါဒါကတော့ Galaxy Challenge ဘူးပဲဖြစ်ပါတယ်ဒါ၄ခုမြောက်ပါ
လေးခုမြောက်ပြီးနောက်ဆုံးတစ်ခုပဲကျန်ပါတော့တယ်အဲ့တော့အားလုံးပြီးသွားပြီဆိုရင်တော့ကျွန်တော်တန့်5ခုရရှိမှာဖြစ်ပါတယ်စတန့်5ခုလေးရရှိမှာဖြစ်ပါတယ်ဒါတော့အမိုက်စားတကွန်ကြိုက်မဲ့နေရာလေးဖြစ်ပါတယ်မှာဆက်ရုပ်တွေတကွန yeah. ကစားတဲ့သူကဖုန်းပဲကြည့်ရအောင်โอเคเกมนี้ลงกษาပါมั้ยเนาကျွန်တော်ဒီ game season မှာကြာလေ score 1000ရပြီဆိုရင် stand တစ်ခုထုပေးသွားမှာဖြစ်ပါတယ်အခုဆော့အခုဒါကားမောင်းတဲ့ game လေးကို cycle မောင်းတဲ့ game လေးကိုဆော့နေရဖြစ်ပါတယ်ဗျာအဲ့မှာ score 1000ရသွားပြီဆိုတာ ਨੇ ကျွန်တော် stand တစ်ခုရမှာဖြစ်ပါတယ်အဲ့ဒီ stand လေးရပြီဆိုသွားထွက်ခွာလို့ရပြီဒီ game ကနေပန်းအောင်ရပြီလား1000ပြည့်ပြီလားโอเค1000ပြည့်ပြီဆိုရင်ကျွန်တော်တို့ဒါ stand တစ်ခုထုပေးมาဖြစ်ပါတယ်ပြီးရင်တော့ကိုက5ခုမပြည့်သေးဘူးဆိုရင်ကျွန်တော်ရဲ့ gain 5ခုရှိတဲ့နေရာလေးမှာသွားมาဖြစ်ပါတယ်အခုဒီနေရာလေးကတော့ဒါကျွန်တော်ရဲ့ team galaxy 4ဦးစလုံးอ่ะဒါ4နေရာ galaxy challenge နေရာကိုရောက်နေတာဖြစ်ပါတယ်ဗျာအခုနောက်ဆုံးတစ်နေရာပဲကျန်ပါတော့တယ်ဒါကတော့360 photo booth ကိုသွားပြီးတော့ဓာတ်ပုံလေးရိုက်ရတော့มาဖြစ်ပါတယ်โอเคဒါဆိုရင် gain လေးပြီးသွားပြီဆိုရင်ဒါစာနယ်ဇင်းတွေကိုစားကျွန်တော်မေးခွန်းလေးထပ်ပြီးတော့မေးပါမယ်တကွန်ဖြည့်ပေးပါဦးတကွန်အခုလိုမျိုးဒါ public နဲ့ဒါပရိသတ်တွေနဲ့လည်းပြန်တွေ့ရတယ်အခုလိုမျိုးဒါ gain လေးဆော့ရတဲ့ခံစားမှုလေးလည်းပြောပြပေးပါအောင်ဗျပြောနေပေါ့ခွေလဲထွက်တယ်ခွေလဲအရန်ထွက်တယ်အားလုံးလည်းအားနာတယ်ဟိုရာသီဥတုကအရန်ပူနေဆိုတော့အခုလိုမျိုးပရိသတ်အားလုံးနဲ့တွေ့ဆုံရအရန်ဝမ်းသာပါပဲခင်ဗျဟုတ်ကောင်တာပိုင်းနေနေကြတော့အမှုပညာအလုပ်အပြင်ဘာအလုပ်တွေလုပ်ဖြစ်တာရှိသေးလဲကျွန်တော်ကတော့အခုမှစပြီးတော့ဒီစူးစမ်းခါစားရာခွင့်အချိန်ဆိုတော့လေကျွန်တော်ကတော့တခြားဒီကဒီအမှုပညာလုပ်ကိုပဲစောင့်ချလုပ်ဖြစ်နေရပါပဲတခြားတော့မလုပ်ဖြစ်သေးပါဘူးဗျဟုတ်ပြီဗျာကဲမေတိုခိုင်မေတိုခိုင်နေနေကတော့ကျွန်တော်တို့ဒါဖူးကိုကြားလေဟိုဂျင်းခရေးစီလို့လည်းကြားတယ်ပုံမှန်ဂျင်းဆော့ပြစ်လားဆော့ပြစ်တယ်ဆော့ပြစ်တယ်နေမကောင်းဖြစ်လားဆော့လားနေမကောင်းဖြစ်လားလည်းလုံးနေအလူတွေပေးနေရောဟုတ်ပါโอเคโอเคဘူးကျေးဇူးတင်ပါတယ်ကဲပန်းရအောင်မေးခွန်းလေးပေးပါမယ်အခုလိုမျိုးပရိသတ်တွေနဲ့ပြန်လဲပြီးတော့ဒါ public မှာတွေ့ဆုံရတယ်ပေါ့နော်အဲ့မှာတွေ့ဆုံရတဲ့ရင်းနှီးတွေ့ဆုံရတဲ့အပေါ်မှာရောပြီးအခုလိုမျိုး gain တွေဆွရတဲ့အပေါ်မှာခံစားမှုလေးတည်ရစေပန်းအောင်တထောင်ပြည့်ပါ යි ဟုတ်တယ်ပန်းအောင် score 1000ကျော်ပြည့်အောင်ဆော့ပေးသွားတာဖြစ်ပါတယ်နှစ်တုံးထုပေးလိုက်ပန်းအောင်အခုဒါနှစ်နှစ်ခွဲအတွင်းမှာပေါ့နော်နှစ်နှစ်ခွဲ3နှစ်လောက်အတွင်းမှာပထမဆုံးအကျင်း public event လေးတက်ရောက်ဖြစ်တာပေါ့နော်အခုလိုမျိုးအပြင်မှာပြန်တွေ့ဆုံခွင့်ရတဲ့အတွက်လည်းအယံဝမ်းသာပါတယ်အားလုံးလည်းကျမ AQ ဆိုင်ကြပါမကြခင်မြန်မာနှစ်တကူလာရမယ်ပေါ့နော်အားလုံးကျမ AQ ဆိုင်ပါပြည်လုံးစံနိုင်အားလုံးပြည့်ဝပြီးရောဘေးကင်းကြပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးတင်ပါတယ်ပန်းအောင်ကဲဒါဆိုရင်အခုကျွန်တော်တို့ game booth 4နေရာပြီးသွားတော့မှနောက်ဆုံး game boot တစ်ခုပဲကြံပါတော့တယ်အဲ့ဒီနေရာကျရင်တော့ပန်းအောင်တို့ဓာတ်ပုံလှက်လှက်လေးရိုက်လို့ရမှာဖြစ်ပါတယ်ကဲသွားလိုက်အောင်เนาะကျွန်တော်ရေဟိုးဝင်ပေါက်နားမှာရှိတဲ့360 degree ကျွန်တော် photo booth နေရာလေးပဲဖြစ်ပါတယ်အဲ့မှာဓာတ်ပုံလှက်လှက်လေးသွားရိုက်ကြမယ်โอเคဝင်ပေါက်ရဲ့ main ဝင်ပေါက်နားလေးပါပါပြီးကျွန်တော်တို့ဆူလက်ဆောင်တွေယူရမယ့် reading counter ကိုဆက်လက်ပြီးတော့ယူရမှာဖြစ်ပါတယ်โอเคအခုဒါ ocean ship 360 degree photo booth နေရာလေးကိုရောက်နေပါပြီ၄ယောက်စလုံး
အမတယောက်ချင်းစီတက်ပြီးတော့ဓပုံလက်လာလေးရိုက်မယ်နော်တယောက်တလဲစီကဲပိုင်းတကွအရင်ဆုံးတက်ပါပြီโอเคว่ะအခုမြင်တွေ့နေရတဲ့ game boot လေးอ่ะဆိုရင်ဒါဝင်ပေါက် main ဝင်ပေါက်တဲ့တဲ့မှာဒါဝင်လိုက်ပြီဆိုတာねကျွန်တော်အခုလိုမျိုးဒါ awesome shit ဆိုရဲ360 degree photo booth နေရာလေးမှာဓာတ်ပုံလေးလာရိုက်ရမှာဖြစ်ပါတယ်အဲ့ဒီမှာဓာတ်ပုံရိုက်ပြီးသွားရေးဆိုတာねကျွန်တော် sticker stand လေးတစ်ခုကိုတစ်စိမ့်တုံးထုပေးသွားမှာဖြစ်ပါတယ်ဗျာတစ်စိမ့်တုံးထုရမယ့်နေရာ booth 5မျိုးရှိ5နေရာရှိပါတယ်5နေရာသလုံးကို့မှာတစ်စိမ့်တုံးလေးပြည့်သွားပြီဆိုရင်တော့ကျွန်တော် readingဘူးလေးမှာတော့ရောက်ပြီးတော့ဆုလက်ဆောင်တွေထုတ်ယူရမှာဖြစ်ပါတယ်ကဲကောင်းတဲ့ပိုင်းဝင်မယ်โอเคกาวแทปไปย้ายไปมั้ย360 photo booth ကျွန်တော်အခုဒီ photo booth လေးမှာဆိုရင်ဒါနောက်ဆုံးနေရာလေးပါ9နေရာတီတီကိုရောက်ရှိခဲ့တာဖြစ်ပါတယ်အခုဆိုရင်ကျွန်တော် stand 9ခုတီတီလည်းရရှိပြီးသွားပြီဆိုတော့အဲ့မှာ reading counter မှာတော့ရောက်ပြီးတော့ဆုလက်ဆောင်လေးထုတ်ယူရမှာဖြစ်ပါတယ်ဆုလက်ဆောင်ထုတ်တဲ့ဟာလေးကလည်းတကယ်ကိုထူးထူးဆန်းဆန်းလေးပါဒီအတိုင်းမပေးပါဘူးကျွန်တော်တို့ gain လေးတစ်ခုကိုဖြတ်ကျော်ရမှာဖြစ်ပါတယ်အဲ့မှာသတ်မှတ်ထားတဲ့ gain လေးကိုဝင်အောင်ပြစ်နိုင်ခဲ့မယ်ဆိုရင်လက်ဆောင်တွေကအမျိုးအစား꿰ပြပြီးတော့ရရှိမှာဖြစ်ပါတယ ကဲသူတို့ရိုက်တဲ့ပုံစံမျိုးလေးနဲ့အခုကြည့်နေပြိဿတ်တွေအားလုံးလည်းပျော်ရွှင်စွာနဲ့အခုကျွန်တော်360 degree photo booth လေးမှာလာရောက်ပြီးတော့ရိုက်ကူးလို့ရပါတယ်ဗျာโอเคဒါဆိုရင်အခုကျွန်တော်တို့360 degree photo booth မှာဓာတ်ပုံတယောက်ပဲကျန်တာဆိုတော့เนาะโอเค
ကဲကျွန်တော်တို့360ဒီဂရီပို့တို့360ဒီဂရီပို့တို့ဘူးမှာအပြီးမှာတော့အားလုံးကကျွန်တော်တို့ဒါစတန်လေးတွေ၅ခုစီရရှိသွားပြီဆိုတော့တို့စုလက်ဆောင်ထုတ်ရမယ့်နေရာလေးကိုရောက်ရှိမှာဖြစ်ပါတယ်အခုကျွန်တော်တို့ရောက်နေတာတော့ reading counter ပဲဖြစ်ပါတယ်ဗျာအခုဒီ counter မှာဖူးတို့၄ယောက်ကိုလေစုကိုဒီအတိုင်းမပေးဘူးဒီအပေါက်ထဲကိုဝင်အောင်ပြစ်ပေးရမယ်ဘောလုံးက၅လုံးလားဟုတ်လားအ၃လုံးပေးမယ်နော်ကိုဝင်တဲ့အလုံးရေပေါ်မူတည်ပြီးတော့လက်ဆောင်ကကွဲပြားမယ်โอเคနော်ကဲစမယ်ဘောလုံးလေးပြစ်မယ်လက်ဆောင်ရမှာ၄ယောက်စလုံးရမှာเอ๊ะอ่ะมาอ่ะดีตะโลแคนเซิลลงได้มั้ยซีสโอเคหอบพี่ผู้ติชาเปี้ยนี้ๆเลโอนะโลชิบี0นาวซ้อมตะโลแม้จังเลยผู้เอ๋ยมวนบ่มาไม่อยากหรอกเนาะผู้เบอะป้าวนๆ2โลวนเล็บส่องโพยะမေတိုးခိုင်ဘဲဥမကွဲပါဘူးလက်ဆောင်မရရှိပါဘူးကဲပန်းအောင်ချဲလက်ဆွမ်းကြည့်မယ်၃လုံးဝင်စုကြည့်ရမှာပန်းအောင်ရေအဲ့လိုထဲလို့မရဘူးပြစ်ပန်းအောင်တော့ဂိမ်းအာမဝင်ဘူးပန်းအောင်ချဲလဲဘဲဥမကွဲပါဘူး0ပါပိုင်တကုံပြစ်ပါမယ်တကောထဲလို့မရဘူးပြည့်ရမယ်တလုံးနှလုံးသုံးလုံးပိုင်တကွန်လဲဘဲဥမကွဲပါဘူးကဲကောင်းတဲ့ပိုင်လဲတလုံးဟဲ့လက်ဆောင်ပေးချင်တာတဲ့ဟိုဘက်ကလူတွေကเอ้ยตะล้องวินทวบีกาวดับบันเบ้อุกวยทวบียะเดตะล้องวินเล็ดส่องตะคู่อ่ะโปโปปามาเก4หยกสะล้องโอ้เดดาอทุซุฤไปบาเมเดโอเคโอเค4หยกสะล้องเล็ดส่องนี่ไปบาเมละขันไปบาโอป้ายออกเบยออกตัวเลยบีน่ามาแก่นี่ดาไม่มีကဲဒါဆိုရင်ဒါတော့အခုလာရောက်ပြီးတော့ဂိမ်းကစားကြတဲ့သူတွေအားလုံးဒီ reading counter လေးမှာအခုလိုမျိုးဆုလက်ဆောင်တွေလာရောက်ပြီးတော့ထုတ်ရမှာဖြစ်ပါတယ်ဗျာကဲအားလုံးပဲကျွန်တော်တို့လေးယောက်ကနေပြီးတော့ဒီကနေ့မှာမိတ်ဆက်ပြသပေးထားတဲ့ Galaxy AC ရဲ့ counter လေး display counter ကိုတွားရောက်มาဖြစ်ပါတယ်အခုကျွန်တော်ရောက်ရှိနေတဲ့နေရာလေးကတော့ဒီကနေ့မှစတင်ပြီးတော့မိတ်ဆက်ပေးလိုက်တဲ့ Samsung Galaxy AC ရဲ့ဒါ display counter တွေပဲဖြစ်ပါတယ်ကျွန်တော်ပန်းအောင်ချဲတို့ပြီးရင်ပိုင်းတကွန်ပြီးမေတိုးခိုင်တို့ကိုစားပြုမိတ်ဆက်ပေးခဲ့တဲ့ phone series အမျိုးအစားတွေကိုမိတ်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာအားလုံးလည်းကျွန်တော်ဒီကနေ့ပွဲခမ်းနားအစီအစဉ်မှာပျော်ရွှင်ခြင်းနဲ့ကြလိမ့်မယ်လို့လည်းမျှော်လင့်မိပါတယ်ကျွန်တော်ဒီကနေ့မှအခုကြည့်ရှုအားပေးနေကြတဲ့ Facebook Live ကနေကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေကိုကျွန်တော်တို့ရဲ့ဒါ Tin Galaxy ကနေပြီးတော့ Way Pre-order တင်ရမယ့်သူတွေအတွက်ဒါအမှတ်တရနှုတ်ဆက်စကားလေးနဲ့တူပြောကြပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်။ဒီကောင်ကနေပြီးတော့ဖိတ်ခေါ်ပေးပါဦး။မင်္ဂလာပါ။အဲကျွန်တော်အခုဒီ Samsung Galaxy A54 ကို Pre-order မှာမယ်ဆိုရင်ကျွန်တော်ရဲ့ Facebook Page မှာဒီ link လေးပေးထားပါတယ်ခင်ဗျ။ပြီးတော့အဲ့မှာ QR code လေးလည်းရှိတယ်။အဲ့ QR code မှာ PTK 54ဆိုပြီးတော့pre-order ကုတ်လေးနဲ့ pre-order တင်မယ်ဆိုရင်ဒီကာလမှာပဲဖြစ်ဖြစ်အခုပဲဖြစ်ဖြစ်တင်မယ်ဆိုရင်ကျွန်တော်တို့အသီးသက် customize လုပ်ထားတဲ့လောကဟိုပရိသတ်တွေအတွက်အသီးသက်လုပ်ပေးထားတဲ့လက်ဆောင်ပစ္စည်းလေးလည်းရမှာဖြစ်ပါတယ်ခင်ဗျာမတရားဟုတ်ကဲ့ pre-order တင်မယ်သူတွေအတွက်ကိုအခုဒီနေ့ပွဲလေးကိုကြည့်လိုက်ရတဲ့သူတွေတော့ပေါ့နော် Samsung ရဲ့ပြည်သက်တရားတော့ဒီနေ့အသိမိတ်ဆက်လိုက်တဲ့ Galaxy A series ကိုအားရမယ်လို့မျှော်လင့်ပါတယ်။ရွေးချယ်စရာတွေလည်းအများကြီးရှိရပေါ့နော်။ဆိုတော့pre-order တင်မယ်ဆိုရင်အခုဟောတင်မရပါဘူးလား။ဟုတ်ပြီ။မေတိုးခိုင်ကနေပြီးတော့လည်းပြပြပေးပါအောင်ဗျာ။ pre-order တင်မယ်ပြည်သက်တွေအတွက်
โอเคป่ะทีนี้มาพรีออเดอร์เต็มไปตัดดีย่อป่ะเนาะผู้เยเพจมาแล้วตินหน้าบาร์เอ MTK 34สวยโคลีเนี่ยป่ะเนาะ QR ลิงก์แล้วสแกนลงเลยได้ลิงก์นี้ก็ได้ในเลยได้ไอ้ตัวผู้ก่อไรซ้วยท้ายไอ้ปုံเนี่ยพี่ผู้ก่อไรซ้วยท้ายไอ้ปုံผู้ก่อไรย้ายท้ายไอ้บัญชีนี้ป่ะเนาะทีโหทุบแบกนี้ป่ะเนาะ Exclusive Gifts เลยอายไปมาหมดเลยป่ะเนาะดีอ่ะนี้ก็ให้พี่อารมณ์พรีออเดอร์เต็มไปจ้ะป่ะอารมณ์พี่ก็ทีโหนี้ปุ๋ยเนี่ยมาอารมณ์ตุๆชื่อพี่ก็ปาวินไปจ้ะด้วยเจซุอายเต็มมาเลยอารมณ์คิวใส่จ้ะป่ะอารมณ์ပြောเฉยมาได้ครับကောင်းတဲ့ပိုင်းကလည်းနှုတ်ဆက်စကားလေးပြောပြပါဦးဗျာပရိသတ်တွေဟုတ်ကဲ့ဒီနေ့ဒီ Samsung ရဲ့ပေါ့နော်ဒီ Galaxy A series အသစ်မိတ်ဆက်တဲ့ launch လုပ်တဲ့ပွဲလေးမှာလာရောက်အားပေးကြတဲ့သူတယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအလုံးလဲဂယူဆိုင်ကြပါကျမကြီးလည်းဂယူဆိုင်ကြပါနေရန်ပူပါတယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့ဒီကနေ့ဒါမနက်ပိုင်းအစီအစဉ်ဖြစ်တဲ့မနက်7:00နာရီကနေစတင်ပြီးတော့ပြုလုပ်ခဲ့တဲ့ကျွန်တော်တို့ Galaxy A series ရဲ့မိတ်ဆက်တဲ့အခမ်းအနားအစီအစဉ်ကတော့ဒီနေရာမှာပဲပထမပိုင်းအစီအစဉ်အနေနဲ့အောင်မြင်စွာနဲ့ပြီးဆုံးခဲ့ပါပြီကျွန်တော်တို့ဒုတိယပိုင်းအစီအစဉ်ကိုနေ့လယ်2:00နာရီတိတိချိန်မှာကျွန်တော်တို့ရဲ့ဒါ Game Session အစီအစဉ်တွေနဲ့ဒါ Mobile Legend Bambam Gaming Session အစီအစဉ်ကိုပြန်လည်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာ။ဒါကြောင့်မို့လို့အားလုံးပဲပျော်ရွှင်စွာနဲ့ဆက်လက်ပြီးတော့လာရောက်အားပေးနိုင်ဖို့အတွက်ကိုလည်းဖိတ်ခေါ်ချင်ပါတယ်။ညနေ9:00တိအချိန်ကျရင်လည်းကျွန်တော် K-pop ပေါ်ရဲ့ဖျော်ဖြေတင်ဆက်မှုရှင်ပြိုင်မှုအစီအစဉ်တွေလည်းအချိန်နဲ့ကြီးစုခံစားနိုင်မယ်ဆိုတဲ့အကြောင်းပြောရင်းနဲ့အားလုံးလိုက်လဲနှွေးထွေးစွာနဲ့ဖိတ်ခေါ်ရင်းနဲ့အားလုံးနှုတ်ဆက်ခဲ့ပါတယ်ဗျာ။ကျေးဇူးတူပဲတင်ရှိပါတယ်။